Jasa soe a dobi e a ne de Thao ngan ja la do gu sao ju ni de he အသက်မပြည့်သေးတဲ့ចောင်းသားတွေကိုလူကြီးတရားခံလုပ်ပြီးမတရားဖမ်းဆီးခဲ့တာကိုဒီမိုကရေစီပညာရေးအတွက်ရုန်းကန်နေတဲ့ចောင်းသားလူကြီးကလည်းအရေးယူပေးဖို့ဖောက်ပြနေပါဗျ။ចောင်းသားနှစ်ယောက်ကိုဖမ်းဆီးခဲ့တဲ့ရဲနှစ်ယောက်ကိုအရေးယူပေးဖို့ရှောက်လဲပြီးတဲ့နောက်အင်ဂျီလက်ပင်ပြီးတရားခွင်ထဲကိုဝင်လာတဲ့ရဲသားနှစ်ယောက်ဦးရောဘတ်ဆန်အောင်ကိုဘလို့တုံ့ပြန်ခဲ့လဲ။တရားခွင်ထဲမှာစီရင်ချက်ချမဲ့တရားသူကြီးရဲ့ဘေးမှာရဲနှစ်ယောက်ဝင်ထိုင်တာဟာတိုင်းမှုအမိန့်နဲ့တယ်လား။ဦးတေချောက်တဲ့ကိစ္စကတော့ရဲကကလေးတွေကိုဖမ်းပြီးတော့ချက်ချင်းအမှုမဖွင့်ဘဲနဲ့ထောင်းကိုတန်းပို့တယ်။အဲ့တော့ထောင်းကလည်းဘာဝရန်နဲ့လက်ခံတာလဲ။ဆိုတော့ဒီဟာကသူကရဲကဥတွေကိုတစ်တလုံးများကစားပြီးတော့မှဒီမရယာဖသိချုံတော်မူကျူးလွန်နေ။နောက်တစ်ချက်ကကလေးတငယ်တွေကိုထောင်းပို့တယ်။ကလေးတငယ်တွေကိုကလေးတငယ်လို့စစ်ဆေးမှုမပြုဘဲနဲ့16နှစ်ယောက်ကလေး2ယောက်အောင်မင်းခိုင်နဲ့ရုပ်တရားတို့ထောင်းပို့လိုက်တယ်။အရင်ကစ်တွေခေဟောင်းစနစ်ဟောင်းနေကာလကလို့ငါရဲဘက်ကွာဆိုပြီးတော့ဥပဒေနဲ့လုပ်လို့မရတော့ဘူး။လူတွေကလည်းနားလည်လာပြီးလူခွင်းနဲ့ပတ်သက်ရင်ပြောလာကြတယ်။အဲ့တော့အဲ့ဒါမျိုးတွေဖြစ်လာတဲ့အခါကျတော့ဒါကလုံလောက်တဲ့အရေးမှုပြုဖို့လိုပြီးလို့မြင်တယ်အသက်မပြည့်သေးတဲ့ဖန်းစီခံရတဲ့အောင်မင်းခိုင်တဲ့မျိုးဒီဟာတို့ဟာဘယ်နိုင်ငံနဲ့မကိုက်ညီတာလဲ။ဒါကိုကျောင်းသားကောင်းဆောင်မင်းသွေးသည့်ရဲ့မိခင်ကပြောပြမှာပါ။အန်တီတို့ဟိုဗုဒ္ဓရဲ့အဆုံးအမတွေပေါ်မှာဟိုနာခံပြီးတော့ဟိုကြီးပြင်းလာတာပဲလေ။နော်ဒီလိုမျိုးတွေဥစ္စာဆိုဟိုဗုဒ္ဓဘာသာနိုင်ငံမှာအခုလိုမျိုးတွေကဗုဒ္ဓဘာသာနိုင်ငံတွေကိုလုံးဝဝမအပ်စက်တဲ့အဖြစ်တွေပဲသားရဲ့နော်။ဒီမိုကရေစီပညာရေးမဆန်တဲ့အမျိုးသားပညာရေးကိုတပိတ်မှောက်ခဲ့တဲ့မန္တလေးရန်ကုန်လမ်းလျှောက်ဆန္ဒပြခဲ့တဲ့ကျောင်းသားတွေကိုလက်ရန်မြို့နယ်မှာဖြိုခွင်းဖမ်းဆီးခံခဲ့ရတာ9လနီးပါးရှိပါပြီ။အမှန်တော့ဒီဟာတသက်မဲ့အချိန်ကြောင်ဆွေးထားတယ်လို့ပဲထင်တယ်။လူတို့လုံးနီးရဆိုရင်လည်းမလိုအပ်တဲ့တက်တွေအများကြီးရှော့ပြရမယ်။အဲတော့မှသာလင်တရားစီရင်စနစ်မြန်မြန်ဆန်ဆန်သွားနိုင်မှာ။ဆိုလူအများကြီးကိုဖမ်းထားတယ်တစ်ချက်ပြောအကုန်လုံးမှာဒီဆွေးထားတဲ့ပြစ်မှုတွေအရာအပြစ်ရှိလားမရှိလားမသိသေးဘဲနဲ့ဒီအကုန်လုံးကိုအမှုတွဲချစ်တယ်နောက်တစ်ချက်ကကြတော့မလူအဖက်တက်တဲ့အများကြီးတင်ထားတာရေအဲ့ဒါတွေကကျွန်တော်တို့ကိုဒီရွေးဝဲကာလမတိုင်ခင်မှာထောင်ထဲထည့်ထားဖို့အတွက်နိုင်ငံရေးကဆွေးထားတယ်လို့ပဲထင်တယ်တရားစီရင်ရတော့အဲ့လောက်မဟုတ်ပါဘူးလက်ရှိအမှုရင်ဆိုင်နေရတဲ့ဘဂဒ်ကျောင်းသူပူပူဟာပြည်သူတွေနဲ့နာဆုံးရှုံးနေရလို့အစိုးရဘက်တွေကောင်းဖို့ဆူတောင်းနေပါတယ်ဒီတော်ရီမှာကကျွန်တော်တို့အင်းစိန်မာတွေရောအမှုတွေအများကြီးရင်ဆိုင်ရပါတယ်ចောင်းသားတွေတရားကိုအစိုးရကမကြည့်ပဲနဲ့ပြည်သူတွေကိုမကြည့်ပဲနဲ့ကိုယ့်အတွက်ပဲကိုလုံနေမယ်ဆိုရင်အစိုးရတရက်ကကောင်းလာမှာမဟုတ်ပါဘူးနောက်တက်လာမယ်အစိုးရလည်းဒီအတိုင်းပဲဆိုရင်ကျွန်တော်တို့ပြည်သူတွေနစ်နာဆုံးရှုံးရတာတွေအများကြီးပါဆိုတော့ကျွန်တော်တို့ကနောက်ပိုင်းမှာဒီအစိုးရကောင်းလာပါစီလို့ပဲကျွန်တော်တို့မျှော်လင့်ပြရစီတော်ရီရုံးချင်းကိုအပတ်စဉ်အင်္ဂါနေ့တိုင်းမှာရုံးထုတ်စစ်ဆေးပြီးအသက်မပြည့်သေးတဲ့ចောင်းသားနှစ်ယောက်ကိစ္စလက်ဗရန်ရဲနှစ်ယောက်ကိုအရေးယူမယူဩဂတ်လ17ရက်နေ့မှာအမိန့်ချမှာဖြစ်ပါတယ်